누구야 그렇게 말해? 누가 너? 야, 내 이름 그렇게 말해? 저런 치즈 눈에 엄마 치즈가 보미하는 거라고 너? 오케이, 어머니야 이 민글라 먹냐? 민글라바, 그래서 아롱네 민글라바. 오케이, 어머니야 이 뚜야 렌자 너? 저런 엄마 이 아구 이름이요 리돌랭이 도시아무 파 어디 Tamai, siapa orang dah terus dalam ni ya ni. Kalau cuti pemian ni tu, terus mahu ya ni kalau ni terus mahu cuti. Yang kau ni bade, biar apa mungkin bade di mana dia kau nak mula. Mingla wa, aku dah jenaruh live luar ni dia. Tolong ye, terkawan ini cuba. Halo Mingla wa. ဒီနေ့ကတော့24ဇူလိုင်တရင်ကုန်နေပါအားလုံးမင်္ဂလာပါကျွန်တော်ကဒီနေ့ကဒီညနေပိုင်းမှာတော့မိကုန်းလေးတွေပဲမိဖြီလေးဆွနေပြပုံစံလေးလုပ်ချင်ပါတယ်အားလုံးမင်္ဂလာပါလိုက်ရမုံငွေပွဲတွေဘုလိုလုပ်ပေးနေကြပါတယ်အားလုံးဒီတက်တက်အားနဲ့ဘုလိုစနေတရုံးတွေရပ်ပြားမှာရမုံငွေရရှိဖို့တော့လုပ်ပေးနေကြတာပါအဲ့တော့ဒီနောက်တိတလောက်တော့ဒါ25ခန်းတော့သူတို့ target မကြည့်သေးတဲ့အတွက်ဒီနေ့တက်ပြီးတော့ပုံမေမောက်ကွန်းရဲ့ပန်းဆယ်လို့ရေညကျွန်တော်မှားပါဖြစ်ပါစေလို့ကျွန်တော်ပြန်ကြည့်လိုက်ပါမယ်နော်ကိုမေမောကိုရေပန်းဆယ်လို့ရေညနှင်းရေလွင်ရေနော်ရက်ဆမ်ရက်ဆယ်ရမော်ဒရေတာပါတို့ဒါ like တော်လိုက်တော်လိုက်ရမုံငွေပွဲနဲ့ပြည်သူများနဲ့မိဖြေကန္တာလေးတွေလို့ပြီးနေပါတယ်ဒါအလုံးတက်ကောင်းတဲ့အစည်းအဝေးမှာအားလုံးမင်္ဂလာပါဆရာကြီးဇော်ဝေစုကတော့ဒီနေ့က base မှာတင်ထားပါတယ်ဆရာတင်ထားတာကတန်း50ထက်ရရင်အဆင်ပြေပြီတဲ့ဒါဆရာကြီးတင်ထားတာပါအဲ့တော့ဆုံးတဲ့တိုက်ပွဲဆင်နေတော့မြည်တဲ့လူတူလက်လူလက်နဲ့အင်အားပြင်ဆင်ထားပြီးတော်လိုင်းကြီးအသုံးစေးအတွက်တော်လိုင်းကြီးငွေတဲစာချုပ်ဝယ်ကြပါတဲ့တော်လိုင်းကြီးရမုံငွေအစုရှယ်ယာဝယ်ကြပါတော်လိုင်းကြီးထောက်ဖို့လူတန်းကြပါဒေါ်လာတန်း50ခန့်လိုပါပြီဆုံးတဲ့တိုက်ပွဲအတွက်ပါဝင်ပေးကြပါအရေးတော်ပုံအောင်နေပြီဒေါက်တာဇော်ဝေဆို22ရက်နေ့9လ2022ခုနှစ်ကတင်ထားပါတယ်ဒေါ်လာတန်း50ဆိုရင်တော့ချင်းနေအများကြီးကောင်းမှာပေါ့တော့တရမဒေါ်လာမြန်မာငွေ2000ပဲဝိုင်းထဲဒေါ်လာ50ကတည့်ရထဲတောင်ပြီးပါအောင်နိုင်ပါတယ်အဲ့တော့ဒေါ်လာ50လို့ပါတယ်ဒါလိုအပ်ချက်ကိုပြည်သူကိုပွတ်ပွတ်လင်းလင်းဒီ first hope မဟုတ်ပဲねပွတ်ပွတ်လင်းလင်းချပြလိုက်တာပါအဲ့တော့ဒါကြောင့်လေလိုအပ်တဲ့ရမုံငွေတွေထောက်ဖို့တွေဒါနေ့တိုင်းနေ့တိုင်းဒီနေ့ဆိုတနင်္ဂနွေနေ့ဖြစ်တဲ့အတွက်လည်းကမ္ဘာလုံးမှာလည်းလုပ်နေကြမှာပါအာဆီယံဒေသမှာမြန်မာစီးပွားရေး
အနေဆုံးရောက်သွားပြီဆိုတော့ပြည်သူပြည်သားတွေဘယ်လိုယက်တိကြအောင်လဲဘုပ္ပကကဲသွားတာပေါ့ဒါပြေကိုပေါ့ချင်းအတိုင်းဝိုင်းမှာကြီးလိုက်လို့လူတိုင်းလူတိုင်းအဆင်မပြေတော့ဘူးလူတိုင်းလူတိုင်းအလုပ်ကင်တွေဝင်ငွေတွေအခက်ခဲတွေအစားအသောက်တွေဖြစ်လာပြီဆိုရင်အဲ့ဒါဒီတိုင်းပြည်စီးပွားကြီးထိပြီပေါ့လူတွေအလုံးအဆင်ပြေနေကြတယ်သွားလာနေကြတယ်စီကားနေကြတယ်ဆိုရင်တိုင်းပြည်စီးပွားကြီးမထိသေးဘူးဒါတွေအလုံးကိုပိုပြီးတော့ခက်ခဲသွားတာပေါ့အဲ့တော့အလုတ်ကိုင်းမယ်ပေါ့နော်ကျွန်တော်တို့ကဒါကျွန်တော်တို့အသက်အရွယ်တွေကဆိုရှယ်လစ်နိုင်ငံတော်ကြီးကိုဖျက်ဆီးခဲ့ဘူးတဲ့အပိတ်နိုင်ငံတော်ကြီးမှာကုမ္ပဏီလည်းမရှိဘာလည်းမရှိအစိုးရအလုတ်နယ်ပါကလွှဲရင်ဘာလုပ်ငန်းမှမရှိဘူးအဲ့တော့ကိုပိုင်လုပ်ငန်းကလည်းဘယ်လောက်လုပ်နိုင်ပါလဲအဲ့တော့လူတော်တော်များများမိသားစုတော်တော်များများအိမ်တော်တော်များများလူတွေအားလုံးဒီတိမ်ထဲမှာအိမ်တော်ဦးစီးတယောက်ကရှာကျွေးနေပြီးတော့ကျန်တဲ့လူအကုန်ထိုင်စားပြီးတော့အလုံးမရှိအကိုင်းမရှိနဲ့လက်ပိတ်ဆိုင်တွေမှာတိုးနေတယ်ပေါ်ဝါနေကြရတာအကြောင်းလဲအဲ့ဒီအချိန်မှာမြန်မာနိုင်ငံဟာကမ္ဘာအစင်းအဆုံးအနေထားကိုကျင်းညာပြီးတော့ဦးနေဝင်းကနေပြီးတော့ဒီမြန်မာစစ်ရေးလမ်းစဉ်ပါတီညီလာခံမှာကြီးညာပြီးတော့88ရေခင်ကြီးဖြစ်သွားတာအဲ့တော့လေအခုလေအဲ့ဒီကနေပြန်လဲယုံထားလိုက်တာ2021ခုရကြတော့အခြေအနေလေးကောင်းလာပါပြီဆိုမှအခုလိုအပိတ်စီပွားရေးနဲ့အပိတ်နိုင်ငံတော်ကြီးကိုထပ်လုပ်လိုက်တဲ့အခါမှာအခုအခြေအနေက1958 62ခုကဒီနေ့ဝေအာနာသိင်္ဂါစာအချီနေနဲ့နည်းနည်းဆင်းပါတယ်တဖြည်းဖြည်းတဖြည်းဖြည်းရုပ်သွားလိုက်တာ1988 26နှစ်လည်းကြာတော့ပြုတ်ပြုတ်ပြုံးသွားတဲ့အချီနေအစပိုင်းပဲပေါ့အဲ့တော့1988 26နှစ်အနေထားကိုမတော်ဘူးအတွက်ဒါကျွန်တော်တို့ကစူးစမ်းပြီးတော့ရုံးကန်လှုပ်ရှားနေကြတာပဲအဲ့တော့လူတိုင်းတွေ့ရင်လေးစရာပါအခြေခံလူတန်းစားပဲဖြစ်ဖြစ်အထက်အလဲလက်တန်းစားပဲဖြစ်ဖြစ်တထေးပဲဖြစ်ဖြစ်အားလုံးဒီသူ့အနေသူအကုန်လုံးအကဲကဲဖြစ်ကြမှာပါဈေးတွေကကြောက်ခမန့်လေးလေးတက်နေပြီမှန်ပါတယ်မြများရှိတဲ့လူကမြများအကြနာတာနေနေရှိတဲ့လူကနေနေအကြနာတာပေါ့အဲ့ဒီထဲမှာမှတနိုင်ငံလုံးဖြစ်နေတာဖြစ်တဲ့တနိုင်ငံလုံးရဲ့ရိုက်ခတ်မှုတွေကိုစင်းတို့ကြီးလာမယ်အဲ့ဒါကြရင်အမျက်ကြီးစားတွေကပို့ပြီးတော့အတူတွေရောင်းမယ်စေးတူတွေရောင်းမယ်အစားအသောက်အတူတွေကိုအမျိုးစုံလိန်ရောင်းမယ်အဲ့လိုမျိုးစုံလိန်ရတဲ့ခါကျတော့လူတွေလောက်ကင်ကျက်လာတော့မျိုးစုံအကြံဖန်တွေလောက်ကြမယ်အဲ့ဒီကနေပြီးမှကိုယ်တိုင်ဝယ်စားမိမယ်ကျမရီတီခိုင်မယ်ကိုကိုတိုင်ဒီလေးယူမိမယ်ကျမရီတီခိုင်မယ်ကိုကိုတိုင်ဒီရေဒီဆူတောက်မိမယ်တောက်မိမယ်ကျမရီတီခိုင်မယ်ကိုကိုတိုင်ဒီအဖျော်ရမကားတွေတောက်မိမယ်ကျမရီတီခိုင်မယ်တော့လူတွေကကြက်တဲ့ခက်ခဲလာတာဆိုရင်အတူရောင်းနေအများဆုံးလောက်ကြတော့မှာပဲဒါအားလုံးနဲ့ဆိုင်ပါတယ်အဲ့တော့ဆိုရှယ်လစ်စီးပွားရေးစနစ်အာဏာရှင်စီးပွားရေးစနစ်ဆိုတာသူကစီးပွားရေးလုပ်ငန်းကိုအမိန့်နဲ့လုပ်လို့မမရတာပြည်သူတွေကိုအုပ်ချုပ်တာကိုတော့အမိန့်နဲ့အကြောက်တရားနဲ့အုပ်ချုပ်လို့ရတယ်စီးပွားရေးလုပ်ငန်းကုံရောင်းကုံဝယ်လုပ်ငန်းကို business ကိုတနက်နဲ့သွားလုပ်လို့မမရတာ business ကိုသွားချင်းချောက်လို့မမရတာ business theory တွေက
business ရဲ့ဒီစဉ်းစားဖို့စဉ်းစားဖို့လုံနေလုံဟန်တွေကတတ်တတ်နဲ့ချိန်ချောက်ပြီးတော့လူလူသူကစဉ်းစားပြီးတော့ပြောင်းလဲမှာမဟုတ်တာသူဒီသူဖြစ်စင်ရာကိုဖြစ်နေတာဆိုလိုချင်တာကလူကိုတတ်တတ်နဲ့ချိန်ချောက်ပြီးတော့လူကကြောက်ပြီးတော့ဟုတ်ကဲ့ပါမှန်ပါတယ်ထောက်ခံပါတယ်ဟုတ်ကဲ့ပါပြောပြီမယ်လေ business ကတတ်တတ်နဲ့သွားချိန်ချောက်ရင်သူကိုကိုစင်းတို့တက်အောင်လုပ်ရင်သူတက်သွားမှာပဲကိုစင်းတို့တက်တဲ့အချိန်နေဖန်တီးပြင်သူတက်မှာပဲငွေကြေးဖောင်းပွားတဲ့အချိန်နေဖန်ပြီးဖန်တီးပြင်သူငွေကြေးဖောင်းပွားမှာပဲပြီးတော့အလုတ်ကန်ရှားပတ်တဲ့အနေအထားကိုဖန်တီးရင်အလုတ်ကန်ရှားပါမှာပဲအလုတ်ကန်ရှားပတ်တဲ့အနေအထားကိုဖန်တီးပြီးလူတွေဝင်ငွေနည်းအောင်လုပ်ပြီးလူတွေအားလုံးလူငွေနည်းလာမှာပဲအဲ့တော့လူတွေဝင်ငွေနည်းအောင်လုပ်ပြီးလိုက်ရင်ဘာဖြစ်လာမလဲဆိုတော့လူတွေသုံးဆွဲတာနည်းလာမှာပဲလူတွေသုံးဆွဲတဲ့အောင်နည်းလာရင်ဖြစ်တဲ့အခါကျရင်ဘယ်တော့ကလူတွေဝယ်ယူကြတဲ့အသုံးစိတ်တွေအဝယ်တွေနည်းသွားမှာပဲအဝယ်တွေနည်းသွားတဲ့အခါကျတော့အဲ့ဒီစီးပွားရေးကုမ္ပဏီတွေလည်းအယောင်ကျမှာပဲအရှုံးကြီးပေါ်မှာကျုံနေပေါ်တဲ့ခါကျတော့ဝန်ထမ်းတွေပြုတ်ပါပဲဝန်ထမ်းတွေပြုတ်နေဆက်ပြီးအရှုံးပြောရင်ဆိုင်ပြုတ်ပါပဲဆိုင်ပြုတ်တဲ့ခါကျရင်လူတွေပို့ပြီးအလုပ်ပြုတ်ပါပဲလူတွေခါပို့ပြီးအလုပ်ပြုတ်တဲ့ခါကျရင်ဝင်ငွေပူနေပို့ပြီးတော့မရှိတဲ့လူများပို့ပြီးပို့ပြီးမရှိတဲ့လူများရင်ပို့ပြီးတော့ဈေးမဝင်နိုင်တဲ့လူပုံများဈေးဝင်လူပြန်ရရင်ကနတော်ကကုမ္ပဏီတွေပို့ပြီးအလုပ်ပြုတ်ကြမယ်ဆိုင်တွေအကုန်ပိတ်ကြမယ်ဒါတွေအားလုံးဒီမုံလူဆက်ကူကတ်တယ်လို့ပတ်တော့မှာအဲ့ဒါကြီးကိုကုန်စည်နှုန်းရေမင်းမတက်နဲ့ငါကအမိတ်ပြန်တန်းထုတ်တယ်ကြီးငါအမိတ်ဒီမှာဒုံးကျင်နဲ့ပြစ်တယ်ကြီးလေပြန်နဲ့ဘုံကျဲတယ်ကြီးဖန်စီတုံးလာပြီးရိုက်တယ်ကြီးဆိုပြီးကိုစင်းတို့ကိုတော့ရိုက်လို့မမရတာဒိုနီလ်ကောင်းမဲကိုစင်းတို့ကိုတော့ရိုက်လို့မရတယ်လို့ပဲကိုစင်းတို့ကိုတနက်နေ့ပါထိန်ချုပ်ပြီးတော့ကြအောင်လုပ်ခိုင်းလို့မမရတာအဲ့တော့တနက်နေ့ထိန်ချုပ်တာအမိတ်အာနာနဲ့လုပ်တာအတ္တနဲ့လုပ်တာလူသားကိုတော့လူသားကစဉ်းစားတတ်တယ်နာကျင်တတ်တယ်ခံစားတတ်တယ်ဖြစ်တဲ့အတွက်အဲ့ဒီနာကျင်မှုတွေခံစားမှုတွေကနေလူတွေရဲ့အုံနောက်တွေကို brain wash လုပ်လို့ရတယ်အကြောက်တရားသွင်းပြီးတော့ကြောက်အောင်မှန်ပါဗျာဟုတ်ကဲ့ပါမှန်ပါတယ်လက်ခံပြီမယ်ရုပ်ထုပစ္စည်းဖြစ်တဲ့ဒီ theory နိယာမတရားကြီးကလက်တွေ့လောက်ရပေါ်မှာမူတည်ပြီးတော့ပဲသွားမှာပဲအဲ့တော့လက်တွေ့လောက်ရကလေအာနာရှင်တွေတနက်နေ့အုပ်ချုပ်လို့မရပဲဥပဒေစီမီစီကန်နဲ့ပွင့်လင်းသောစီပွားရေးစနစ်ရဲ့လူတိုင်းကိုလွတ်လပ်စွာတည်ထွင်ပိုင်ခွင့်လူလန်းစွာလွတ်လပ်စွာယူကျွေးပိုင်ခွင့်လွတ်လပ်စွာရှင်ပြိုင်ပိုင်ခွင့်စားသုံးသူများရဲ့အခွင့်အရေးစားသုံးသူများဥစားပေးမှုကွန်ထရိုးလုံးမှုအခွင့်အရေးကွန်ထရိုးလုံးမှုရှင်ပြိုင်နိုင်မှုဒါတွေအားလုံးသည်အဲ့ဒီအနေထားအပေါင်းအသင်းအခင်းချင်းကြီးကိုဖန်တီးပေးမှရမှာပရောမိမိနိုင်ငံမှာနိုင်ငံငွေလိုတဲ့ကိစ္စကိုနိုင်ငံငွေရရှိအောင်မိမိနိုင်ငံမှာထုတ်ကိုအများဆုံးထုတ်အောင်ကြိုးစားမယ်။အဲ့ဒီကနိုင်ငံသားကိုရောင်းချပြီးတော့အမေရိကန်ဒေါ်လာရအောင်မကြိုးစားဘဲနဲ့တနက်နဲ့အမိတ်ထုတ်ပြီးမိမိဘဏ်မှာရှိတဲ့ဥစ္စာတွေအားလုံးသိမ်းဘယ်သူကမှဒေါ်လာမရောင်းနဲ့ရှိသေးပါအကုန်ပေး။အဲ့တော့ငါပေးတဲ့ဈေးနဲ့ယူတက်လို့လို့ကတော့အဲ့ဒီဒေါ်လာဈေးဆိုတာတနက်ကိုလည်းမကြောက်ဘူး။ဘိုးဘံဥထာကိုလည်းမကြောက်ဘူး။ကျောင်းပိုင်ကြီးကိုလည်းမကြောက်ဘူး။သူ့ကိုလုံရင်လုံတဲ့အတိုင်းသူကပြန်တုတ်ပြန်တာ။သူဒီလူတွေလိုစဉ်းစားတာမရှိဘူးလူတွေလိုဘက်လိုက်တာမရှိဘူးလူတွေလိုနာကျင်တာမရှိဘူးဒါကြောင့်ကိုစင်းလုံးကြည်အောင်လှုပ်ထားတဲ့အတွက်ကိုစင်းလုံးကြည်တာလူတွေအလုတ်ကန်ရှားပါအောင်လှုပ်ထားတဲ့အတွက်အလုတ်ကန်ရှားပါတာလူတွေဒုက္ခရောက်အောင်လှုပ်ထားတဲ့အတွက်အလုတ်ကန်ဒုက္ခရောက်အောင်လှုပ်ထားတာပါဒါကိုကျွန်တော်ကဆုံးလို့ခြင်းတာပါအခုဆုံးလို့ကြတာပါဆိုလိုချင်တာကတနက်နေ့အရာရာကိုအနိုင်ယူရဲဆိုတာအတင်းကျပ်အုပ်ချုပ်ထားတာအချုပ်ခံလူတွေကိုအတင်းကျပ်ထောက်ခံခိုင်းတာကပဲလို့လို့ရတာသူတို့လုံးလုံးနေနေပတ်စံပေးပြီးတော့အတင်းကျပ်ဆန္ဒပြပွဲတွေပေါ့ထောက်ခံပွဲတွေပေါ့တပ်ပတော်ထောက်ခံပွဲအထောက်ခံပွဲများထောက်ခံပွဲအရတနက်နဲ့လောက်ထားတာကုန်စည်နှုံးဆိုတဲ့အရာစီးပွားရေးဆိုတဲ့အရာစီးပွားရေးသီအိုရီဆိုတဲ့အရာအယောင်းဝယ်လုပ်တဲ့အရာအားလုံးဒီတနက်နဲ့ထောက်လို့မမရဘူးပစ္စည်းပေါ်ရင်ဈေးကျမှာပဲပစ္စည်းရှားရင်ဈေးကျမှာပဲအကန့်အသတ်များရင်
ကုန်းကြီးကုန်းစီစစ်စစ်မှုအခန့်တားဖြစ်ရင်ဈေးတက်မှာပဲအကုန်ကောက်များရင်လက်ပိလက်ယူများရင်ဈေးတက်မှာပဲမူမမှန်တဲ့စီးပွားရေးတွေလုပ်ထားရင်ဈေးတက်မှာပဲဟေးကုန်းစီနှုတ်မတက်ရအောင်ဟေးလမ်းနေပိတ်ဒီကုန်းစီနှုတ်ဆိုတဲ့အရာကြီးကိုဝယ်လာတဲ့လူတွေဖမ်းဒေါ်လာရောင်းတဲ့လူတွေကိုဖမ်းကုန်းသွင်းတဲ့နေဆက်ကုန်းသွင်းတဲ့လူတွေဖမ်းဖမ်းရင်ဘာဖြစ်မလဲစပ်ပလိုင်းနေစပ်ပလိုင်းနေသွားမယ်စပ်ပလိုင်းကျသွားမယ်ပစ္စည်းနေသွားမယ်ပစ္စည်းရှားသွားမယ်ပစ္စည်းရှားသွားရင်ဘာဖြစ်မလဲဓမန်းကပုံမှန်ပဲရှိတာပြည်သူကဒီပြည်သူပဲလေစားသုံးနေတာပဲအဲ့တော့ဓမန်းကပုံမှန်ပဲရှိတဲ့အခါကျတော့စပ်ပလိုင်းရှားသွားတော့ဘာဖြစ်မလဲဈေးတက်မှာပေါ့အဲ့ဒီတဲမှာမှလမ်းမဲ့ဆက်သွယ်ယူဖို့အတန်တားတွေဂိတ်တွေဖွင့်မယ်ဟိုလူဖိတ်မယ်ဒီလူဖိတ်မယ်ဟိုလူဖမ်းမယ်ဒီလူဖမ်းမယ်ကတ္တချက်တွေထုတ်မယ်ဥပဒေတွေထုတ်မယ်လွတ်လပ်စွာကုန်းစည်စည်းစုံမှုကိုပါမစ်တွေနဲ့ကန့်သတ်လိုက်ရင်အဝယ်ပုံနေသွားမယ်ပစ္စည်းအခုပစ္စည်းအဝယ်ပုံနေသွားရင်ပို့ပြီးတော့ဈေးကြီးသွားမယ်ဒါသည်အရှိတရားတစ်ခုပဲအဲ့တော့အဲ့ဒီအရှိတရားရဲ့တက်ခံဘာလို့လဲဆိုလိုချင်တာကယူကရိန်းကိုရုရှားကမတရားကျူးကျော်သိမ်းပိုက်လိုက်ခြင်းဟာဘယ်ကိုဥတည်သွားမလဲဆိုတာကဗရေနံရှားပါမှုကိုဥတည်မယ်ဆိုတာကဗကောင်းဆောင်နေသိပြီးသားပဲအဲ့တော့ကဗရေနံရှားပါအောင်ဘာကိုလုပ်တာလဲအနောက်နိုင်ငံစစ်ပွားရေးကိုတိုက်ခိုက်ဖို့တစ်ဖက်တစ်လမ်းနဲ့ယူကရိန်းရဲ့တစင်ပြင်ဆင်လိုက်တာပဲဘယ်လိုတိုက်ခိုက်မှာလဲဓာတ်စီလောင်စာစီရှားပါအောင်လုပ်လိုက်ရင်ဈေးတက်ပါမယ်အထွက်နေတာဈေးတက်သွားတဲ့အခါဘာဖြစ်မလဲအဲ့ဒါနဲ့ပတ်သက်တဲ့ကုန်စည်စည်းစမ်းမှုတွေပါဈေးကြီးသွားမယ်။ကုန်စည်စည်းစမ်းတွေလမ်းစည်တွေဈေးကြီးပါတဲ့အတွက်ကုန်စည်နှုန်းတက်မယ်။ကုန်စည်နှုန်းတက်ရင်ပါဖြစ်မယ်။အဲ့ဒီနိုင်ငံတွေမှာရှိတဲ့ပြည်သူတွေစားမလောက်ဘူးဖြစ်မယ်။စားမလောက်ဘူးဖြစ်ရင်အဲ့နိုင်ငံကပြည်သူတွေအစိုးရတွေကိုပြောတော့မယ်။ပြောရင်ဒီမူစီအစိုးရပြည်သူတွေအစိုးရတွေပြုတ်ကြမယ်။မတမီနေဖြစ်မယ်။အဲ့ဒါဆိုရင်အဲ့ဒီစနစ်ကိုတတ်ခတ်ပြီးသားအဲ့နိုင်ငံရဲ့စီးပွားရေးတွေထိခိုက်မယ်။ကမ္ဘာစီးပွားရေးတွေထိခိုက်မယ်။နိုင်ငံတွေပိုဆင်းရဲသွားမယ်။ဒါဆိုအဲ့ဒီအားလုံးရဲ့တည်ခံဘာတူလဲ။ရေနံစီးရှားအောင်ဘာတူလုပ်လိုက်တာလဲ။ရုရှားအဲ့ဒါရုရှားကိုဝိုင်းပြောကြတာဒါဆိုရင်ရေနံရှားသွားတယ်ရေနံစီးကြအောင်ပါလို့ရမှာတနက်နေ့သွားပြီးတော့ဘုံသက်ကျဲလို့ရေနံစီးကြမှာမဟုတ်လားအမြောက်နဲ့ပြလို့ရေနံစီးကြမှာမဟုတ်လားအဲ့တော့ဘာလို့လဲရေနံပုတ်ထုတ်ရေနံဆပ်ပလိုက်ပူရလာအောင်လုပ်ရမယ်အဲ့တော့ဘာလို့လဲဆော်ဒီကိုသက်ပြောတယ်ဥပက်ကိုသက်ပြောတယ်ဟိုနိုင်ငံကိုသက်ပြောတယ်သူတို့ကမထုတ်ပေးဘူးဘာဖြစ်လို့လဲသူတို့ကရေနံစီးတက်ရင်သူတို့အကျိုးများပူရတယ်အဲ့ဒီချိန်မှာအမေရိကန်သူကရှိတဲ့အရန်သူဒီသူလောင်ထားတဲ့ရေနံတွေထုတ်ရောင်းတယ် UK ကလည်းထုတ်ရောင်းတယ်ရေနံသူတို့နိုင်ငံမှာရေနံပို့ထုတ်ပေးတယ် supply ကိုဖြတ်ပြေးပြီလားအဲ့တော့အားလုံးဒီ supply နဲ့ demand ပဲအဲ့တော့မြန်မာနိုင်ငံအနေထားနဲ့ကြည့်ရင်ဈေးကွက်ဒီ demand ကပုံမှန်ပဲ supply ရှားနေတာအဲ့ဒီတဲမှာမှအရင်သေးရှိတဲ့ supply အဲ့တော့ကုဒီဒေါ်လာလိုချင်ရင်ဒေါ်လာများများရနိုင်တယ်ပစ္စည်းတွေထုတ်ရောင်းဖို့သူတို့တော့ဒီပညာတွေတော်တယ်ဆိုရင်သူတို့ရဲ့ colony ကိုရိုပြာတွေကကဘာနဲ့ချီတဲ့ game update ကဘာနဲ့ချီတဲ့ IT update ကဘာနဲ့ချီတဲ့ TikTok လို update ထွင်ပေါ့ဖိမေးရတယ်ဒေါ်လာရအောင်လုပ်ပေါ့သူတို့တော့တော်တယ်ဆိုသူတို့မှဘီလီယံနာတထေးတွေဆိုကဘာနဲ့ချီတဲ့ပစ္စည်းတစ်ခုကိုထုတ်ပြီးတော့မြဝတီတယ်လီဖုန်းဆိုပြီးထုတ်ရောင်းပေါ့ရှင်းနိုင်ရင်ကဘာလည်းဝယ်မှာပေါ့အဲ့တော့ဒေါ်လာလိုချင်ဒေါ်လာရအောင်မလုပ်ဘဲနဲ့ဒေါ်လာလိုချင်တာနဲ့ရှိသမျှဒေါ်လာတွေအလုံးကိုလိုက်ဖမ်းဒေါ်လာတွေအယောင်းဝယ်မလို့ဟဲ့အဲ့ဒီထည့်ရင်အဲ့ဒီသူဖမ်းတဲ့အယောင်းဝယ်ထုတ်တဲ့ကုတ်ဝမ်းတဲ့ခါကျရင်သူဘယ်ရရတော့မေးဒေါ်လာဘယ်မှထက်ရစရာမရှိဘူးရှိနေတဲ့ဟာကိုသူကဖမ်းလိုက်တယ်အဲ့တော့အဲ့ကုန်တယ်ရလည်းအလုံးဆက်မလုပ်ဘူးအဲ့ဒေါ်လာလည်းထောက်ဝင်စရာမရှိဘူးမကြခင်အဲ့ဒီဒေါ်လာတွေသူဖမ်းစရာမလိုဘဲနဲ့ဈေးကွက်မှာဘူးမရှိတော့တာမရှိတော့ဘူးဆိုရင်ဘာဖြစ်မလဲပို့ဆိုသွားမှာဒေါ်လာလိုချင်ရင်ဒေါ်လာဝင်ရမယ့်လုပ်ငန်းကိုလုပ်ရမှာလေလုပ်ကြပေါ့အဲ့တော့ဒေါ်လာလိုချင်တာနဲ့တနက်နေ့လိုက်ပြနေတဲ့ဘုံလိုက်ခြင်းတွေဒေါ်လာရမှာမဟုတ်တာ။ညောင်နေမင်းကြီးလံကန်လို့လို့ဒေါ်လာရမှာမဟုတ်တာ။ NCA ထိုးလို့ဒေါ်လာရမှာမဟုတ်တာ။ယူကောက်ဝဲအသိပြန်လို့လို့ဒေါ်လာရမှာမဟုတ်တာ။ PR စနစ်လို့ဖို့တဲ့သူတို့ဆွေးနွေးနေပါတယ်ဆိုတဲ့နိုင်ငံရေးသမားတွေနဲ့သူတို့ရဲ့လူတွေဆွေးနွေးနေလို့ဒေါ်လာရလာမှာမဟုတ်တာ။ဒေါ်လာလိုချင်ဒေါ်လာရအောင်သူများပစ္စည်းထုတ်ရောင်းမှရမှာအဲ့တော့တနေငယ်လုံးကိုလည်းစီးထားတယ်ကိုယ်မှလက်နဲ့လည်းရှိတယ်ဘီလီယံနဲ့လည်းရှိတယ်ဒေါ်လာရအောင်လို့ပေါ့
ဖြည့်ရရှင်းရှင်းလေးပါဒါလေးကိုကျွန်တော်ကမျှဝေပေးချင်တာပါအဲ့တော့ကျွန်တော်တို့အရသာအစိုးရတက်တဲ့အချိန်မှာတော့ဒေါ်လာရအောင်နှီးမျိုးစုံနဲ့ရှာတယ်တက္ကပါလုံးကိုကုမ္ပဏီတွေကိုဖိတ်ခေါ်တယ်တက္ကပါလုံးရဲ့ trust ယုံကြည်မှုကိုရတယ်အဲ့တော့ investment တွေများများလာတယ်နှီးနှီးမျိုးနဲ့မှုဥပဒေတွေကိုပြင်ပေးတယ်နိုင်ငံမှာရှိတဲ့တရားဥပဒေတွေကိုပြင်ပေးတယ်နိုင်ငံမှာရှိတဲ့လူခွင့်ရေးဥပဒေတွေကိုပြင်ပေးတယ်နိုင်ငံမှာရှိတဲ့စီးပွားရေးဥပဒေများကိုပြင်ပေးတယ်နိုင်ငံမှာရှိတဲ့အလုပ်ရှင်အလုပ်သမားဥပဒေများကိုပြင်ပေးတယ်နိုင်ငံမှာရှိတဲ့ကုန်စည်နှုန်းတွေကျကောင်းအောင်လုပ်ပေးတယ်လမ်းပေါ်မှာလမ်းမဆက်သွယ်ရေးတွေကောင်းအောင်လုပ်ပေးတယ်နိုင်ငံမှာရှိတဲ့အခြေခံစောက်ဦးဖြစ်တဲ့လက်စင်မြေတွေကောင်းအောင်လုပ်ပေးတယ်နိုင်ငံမှာရှိတဲ့လမ်းသဒ္ဒါတွေကောင်းအောင်လုပ်ပေးတယ်နိုင်ငံမှာရှိတဲ့ skill worker and skill worker တွေဖြစ်တဲ့ပညာရေးစနစ်နဲ့တမွေးကြောင်ပညာသင်တန်းကြောင်တွေအကောင်းအောင်လုပ်ပြီးတယ်အဲ့တော့လုံတာကင်တာရှိတယ် trust ရှိတယ်ယုံကြည်ချက်ရှိတယ်ဟာမလူတိုင်းစီးပွားရေးလာလုပ်တဲ့ခါကျတော့တိုက်ပြည်စီးပွားရေးတက်တာပေါ့အဲ့တော့ကိုကလာမဲ့လူလည်းမကြိုးစိုးလာမဲ့လူတိုင်းကိုလည်းရန်သူလို့ယုံကြည်ချက်လည်းမရှိယုံကြည်အောင်လည်းမလုပ်ပြဥမှုတွေအားလုံးကိုလည်းအကုန်ပိတ်ဆို့တစ်ဖက်သက်တွေလို့ရှင်ပြန်လို့မရအောင်လို့လန္ဒရာတွေပိတ်ဆို့လမ်းမဆက်သွေးတွေပိတ်ဆို့ဝေကြီးစီစင်းမကူတွေပိတ်ဆို့အဲ့တော့အဲ့လိုတနက်နဲ့ထင်ရလုတဲ့ခါကျတော့ခဏတော့ရှိတယ်အရာအားလုံးကြီးတနက်နဲ့လုတိုင်းရမှာမဟုတ်တာလူသားမှာမဟုတ်တာအဲ့လုတဲ့အရာအားလုံးကြီးသူလုတဲ့အချိန် action and reaction ချက်ချင်း reflection လာတာချက်ချင်းတော့ပြန်လာလူသားကြတော့ဒါကြီးကပန်းပြီးပါပြထားတာကိုတနက်ချိန်လာတဲ့ခါကျတော့လူသားအုံနောက်နဲ့ဟာပန်းသီးမဟုတ်ဘူးလေမင်းငါပန်းသီးတွက်လိုက်ငါပြစ်တော့မှာလေအဲ့တော့ငါလိမ်မော်သီးပြောလိုက်ကောင်းမှာသူကလည်းလိမ်မော်သီးပြောနေတယ်အဲ့တော့အဲ့ဒီ action ကတနက်ချိန်လာတဲ့အတွက်ပန်းသီးဆိုတဲ့ဟာကြီးကအဲ့လူသားပါစကလိမ်မော်သီးလို့ပြောလိုက်တာဒါပေမဲ့စောစောကကိစ္စတွေကကျတော့တနက်ပကလို့ကြိုက်သလောက်ချိန်တာတိုက်ပြင်မှာထုတ်ရောင်းတဲ့ဒေါ်လာမဲ့ထုတ်ရောင်းတဲ့ပြစီမရှိဘာဒေါ်လာမှမလာဘူးကြိုက်သလောက်တနက်နဲ့ချိန်တကဘာလုံးကနေဒုံးကြီးတွေယူအနုကရဘုံနဲ့ပဲလာကျဲကျဲဒေါ်လာလာစရာမရှိဘူးပစ္စည်းထုတ်ရောက်မှဒေါ်လာရမှာဒေါ်လာလုံးချင်းပစ္စည်းထုတ်ရောက်လीကုန်ထုတ်လုံးလीအဲ့တော့တိုက်ပြည်မှာဒေါ်လာမရှာနိုင်တဲ့လူကတိုက်ပြည်အုပ်ချုပ်လို့မရဘူးဆင်းပေးရမှာလीနိုင်ငံတကာနိုင်ငံကိုအုပ်ချုပ်တယ်ဆိုတာဒေါ်လာမရှာနိုင်တဲ့စီးပွားရေးမလုပ်တဲ့လူကတိုက်ပြည်ကဆင်းကုန်ဆင်းပေးရမှာစီပွားရေးမလုပ်တဲ့ခဲလို့လေဥနေဝင်ဆင်းပေးခဲ့ရပြီပြီဥတန်းရွှေဆင်းခဲ့ပေးရပြီပြီဥသိမ့်စိန်ဆင်းပေးရပြီအခုသူထက်လို့လေသူလည်းဆင်းပေးရမှာပဲအကြောင်းကျွန်တော်တို့ဒီတော်လိုင်းရေးဒီစကြရနိုင်နေတာအချိန်ပဲစကားပြောတာကျွန်တော်တို့ဒီစကြရနိုင်နေတာဘာလို့တို့ဒေါ်လာမှမချတတ်တာပြည်သူမှဘလောက်ပဲဖျားတက်တယ်ပြည်သူမှဘလောက်ပဲကြောင်းနေဆောက်ဆောက်လမ်းတရားတွေဆောက်ဆောက်ဘာပဲလုပ်လို့အဓိကလိုနေတာဒေါ်လာအဲ့တော့တဘာဝတရားကြီးကပေးထားတဲ့ကြောင်းပြက်တွေထုတ်ရောင်းနေဒေါ်လာရတယ်တဘာဝတရားကြီးကပေးထားတဲ့ရင်းနှီးတွေ gas တွေရောင်းနေဒေါ်လာရတယ်မှန်တယ်ဒါပေမဲ့အဲ့ဒါတခုနေနဲ့တိုင်းပြည်လဲလို့မရတာတိုင်းပြည်မှာယုံကြည်မှုတွေမရှိတဲ့အတွက်ယုံကြည် trust မရှိဘူးပြည်သူနဲ့ယံဖြစ်နေတယ်ပြည်သူကမကြိုက်ဘူးပြည်သူယံသူလောက်ထားတယ်အဲ့ဒီကနေပြည်သူတွေရှာခွေတဲ့ကနေဤပညာကြီးထုတ်ရောက်ပြီးတော့ပြည်သူတွေရဲ့လှုပ်အားတွေမရတဲ့ခါကျတော့ဒေါ်လာဝင်ကိုနေသွားတယ်။အာကူရတဲ့ခရုံးကြီးခိုးပြများကလည်းဒေါ်လာထုတ်ရောက်ဖို့မစင်စားပဲနေ။ခဏတူကားလို့သဘာဝရတဲ့ပြည်တွင်းမှာပဲလှိပ်ပစ်ပြီးကြီးပွားချမ်းသာလို့ဒေါ်လာမရှာနိုင်ဘူး။မြန်မာနိုင်ငံမှာဘီလီယံနဲ့ချီပြီးချမ်းသာတယ်။ပြည်တွင်းလုပ်ငန်းရှင်တွေ။ဘယ်တစ်ယောက်ကမမပစ္စည်းကိုအင်ဂျင်နီယာနိုင်ငံမှာတော့ဒေါ်လာဘီလီယံနဲ့ချီပြီးရောင်းနိုင်တဲ့အနေသာထုတ်ကုန်ရှိပြီလေကျွန်တော်တော့မသိဘူးပေါ့နော်သိရင်လဲလမ်းပြပေးပါမြန်မာနိုင်ငံကထုတ်ကုန်တစ်ခုတည်းဘယ်သူပဲရောင်းရောင်းခရိုနီပဲရောင်းခရိုပြပဲရောင်းဘူချုပ်တွေပဲရောင်းကြိုက်တဲ့လူရောင်းအင်ဒီနာချင်းမားကတ်မှာတော့မြန်မာပစ္စည်းမြိတ်တင်မြန်မာဆိုပြီးတော့ပစ္စည်းတစ်ခုတည်းဒေါ်လာတန်းရာနဲ့ထောင်နဲ့ချီပြီးအယောင်းဝယ်ဖြစ်နေတဲ့ပစ္စည်းရှိသလားကျွန်တော်ပြောတာသဘာဝအထွက်တဲ့ရင်းနှံ guess ကြောက်စိမ့်မပါညီဒီမပါဗမာပြည်အနေနိုင်ငံသားကိုထုတ်ရောင်းတဲ့ပစ္စည်းအဲ့ဒါမရှိဘဲနဲ့ဒေါ်လာပဲရအောင်ဒါဆိုရင်သူများဒေါ်လာကိုကိုကလိုမယ်
သူများဒေါ်လာကိုကိုကယူဖို့အတွက်သူများအဲ့ဒေါ်လာကိုစီလာအောင်မဖြစ်မယ်သူတို့ကိုချော့ရမယ်သူတို့လိုချင်တဲ့ဥပဒေပြင်ပေးရမယ်သူတို့လာတဲ့အခါမှာစစ်ပွဲမဲ့ပြည်ပဲငြင်းချမ်းနေလို့ရအောင်တာရအောင်နိုင်ကလပ်တွေနဲ့စီစီကားပြေပြေရွှေရွှေနဲ့ငြင်းချမ်းနဲ့ကိုစိုးလူရမှုရှိအောင်လုပ်ပေးထားရမယ်အဲ့ဒါမှသူများသူဒေါ်လာသူယူလာမှာပေါ့သူများဒေါ်လာကိုယူလာရင်ဟိုမှာပြစ်လိုက်ဒီကပြစ်လိုက်ဟိုမှာဆူလိုက်ဒီမှာဆူလိုက်ဟိုမှာဖမ်းလိုက်ဒီမှာဖမ်းလိုက်အချိန်မြုပ်တကားလာခေါက်ရဝတာပြောလို့ပြောချက်ချင်းညီပြောလို့ပြောနိုင်ငံတော်တာဝန်လို့ပြောလို့ပြောလှုပ်ချင်တာလို့ဘယ်သူကဒေါ်လာယူလာမလဲအဲ့တော့ကိုလဲဒေါ်လာရောင်းနေတဲ့ပစ္စည်းမရှိဘူးသူများဒေါ်လာယူလာဖို့လဲအခွင့်အရေးမပေးတော့ဒေါ်လာမရှိဘူးဒေါ်လာမရှာနိုင်ရင်အိတ်တိုင်းကန်သည်ဆင်းရဲပြီဒုက္ခရောက်ပြီအတိုင်းပြည်ဆင်းရဲပြီတိုင်းပြည်ကိုအုပ်ချုပ်နေတာတိုင်းပြည်ဆင်းရဲအောင်လုပ်ပါတော့အဲ့ဒီဆိုရသည်ဆင်းပေးရပါသာဒီခက်အဆက်ဆက်တခြားနိုင်ငံနဲ့မတူတဲ့မြန်မာနိုင်ငံကြီးပဲလူတိုင်းပြောပြောနေတဲ့မြန်မာနိုင်ငံကြီးဆိုတာအဲ့ဒါပဲဗဒင်ငံနဲ့မှမတူမြန်မာနိုင်ငံမှာအုပ်ချုပ်ခဲ့တဲ့အာဏာရှင်များကတော့သူတို့အုပ်ချုပ်တာကြာသွားတဲ့အတိုင်းပြည်သူစီးရင်ပဲဒေါ်လာမချတတ်ဘူးစီးပွားရေးမလုပ်စားတတ်ဘူးသူတို့ချမ်းသာအောင်လုပ်တတ်တယ်ဒါပေမဲ့နိုင်ငံအတွက်လိုအပ်တဲ့ဒေါ်လာကိုမချစားတတ်ဘူးဒါကြောင့်ကိုစည်းနှုံးတွေဒီကြည့်ကိုကြည့်လာမှာပါအတော့တရုတ်လူလည်းမလဲဘူးပေါ့ပြောကြတာတရုတ်ကတော့သူ့မှာပြည်စည်းပထုတ်ရောင်းမှုတွေကွန်မြူနီနိုင်ငံစနစ်ကမရှိဘူးအဲ့တော့သူအနောက်နိုင်ငံများနဲ့ပြည်လို့ရမျက်နှာစုသွေးပြီးပေါင်းတယ်အောက်ကျူပြီးနေတယ်အဲ့တော့အနောက်နိုင်ငံများနဲ့အစီအပြောင်နေပြီးတော့အဲ့ဒီကသူဒေါ်လာထုတ်ရောက်နေတဲ့အနောက်နိုင်ငံများကိုဖားရပြီးတော့သူ့နိုင်ငံထဲလာနိုင်အောင်ဥပဒေတွေဖွင့်ပေးတယ်စီပီအောင်လုပ်ပေးတယ်ဥစားတွေပေးတယ်ဟောအဲ့ရနေမှာသူကြီးပညာတွေစက်ယုံနေတယ်သူကိုယ်တိုင်ပစ္စည်းထုတ်တတ်သွားပြီးနိုင်ငံခြားကိုဒေါ်လာလေးရောင်းတက်သွားပြီးဆိုမှအခုမှတရုတ်ကထားပြီးတော့လေ့ကျဲတာပေါ့အဲ့လိုလည်းမဟုတ်ဘူးသူကစတဲ့ကရန်ရှာတော့တာကိုကိုဒေါ်လာလာပေးမဲ့လူတွေအားလုံးကိုရန်ရှာလို့တာအဲ့ဒီဒေါ်လာပေးမဲ့လူများနဲ့လေစကားနာမထောင်တာတွေလုပ်တော့တာကိုကိုလာပြီးအတိုးနဲ့ချီးပြီးတော့အတိုးချီးစားမဲ့လူတွေကိုကြတော့သူကမိတ်ဆွေလုပ်လိုက်တာဒါဆိုရင်ဒေါ်လာလည်းမရှာနိုင်ဘူးအတိုးတွေနဲ့အတိုးတက်ပြီးတော့တူရင်းပေါင်းတွေနဲ့ဒုက္ခရောက်မဲ့လူတွေကိုလည်းခေါ်သွင်းလိုက်တယ်ငါမိတ်လုပ်လိုက်တော့ပို့ပို့ဆူသွားတာပေါ့အဲ့တော့နောက်ဆုံးကြတော့သူတို့ကိုယ်တိုင်နိုင်ငံတကာမှာတန်းမဝင်တော့ဘူးနိုင်ငံတကာငွေလွှဲငွေပြောင်းမှာလုံးလို့မရတဲ့ခါကြတော့ခဏတော့နိုင်ငံသူနိုင်ငံသားတွေကမှောင်ခိုဈေးကွက်နေဆက်ဈေးကွက်နေတဲ့ဆင့်သူတို့ရှိတဲ့ပြည်တွင်းရဲ့ပိုင်ဆိုင်မှုတွေမြန်မာကျပ်ငွေတွေကိုနေဆက်မှောင်ခိုကနေစေဒေါ်လာတွေပြောင်းဘက်ငွေတွေပြောင်းပြီးတော့ယူရီးယားမှာအိမ်သက်ဝယ်တော့တာပေါ့စင်ကူမှာအိမ်သက်ဝယ်တော့တာပေါ့အီတလီမှာအိမ်လာဝယ်တာပေါ့လန်ဒန်မှာအင်္ဂလာဝယ်တာပေါ့အနီးရောက်မှတော့ဗာဂျီးနီးယားမှာအိမ်တော့ဝယ်တာပေါ့ဒူဘိုင်းမှာအိမ်တော့ဝယ်တာပေါ့ဆိုလိုချင်တာကဒေါ်လာဒီတနက်ကိုမကြောက်ဘူးကိုစင်းလုံးတနက်ကိုမကြောက်ဘူးငွေကြေးဖောက်ပတ်မှုတနက်ကိုမကြောက်ဘူးအဲ့တော့သူတို့ကြောက်တာပါလေအဲ့ဒီဒေါ်လာတွေကိုစင်းလုံးတွေဝေကြေးဖောက်ပတ်မှုတွေကြောက်တာပါလေပြည်သူနဲ့ပြည်လေပြည်သူနဲ့သဟဇာတာဖြစ်ပြည်သူနဲ့စိတ်ချမ်းသာရင်ပူပေါင်းရင်အဲ့ဒီကနာတော့ကိုစင်းလုံးကြီးကကြောက်ပြီးတော့တခါလေဒုံးလို့ထိုးစင်းသွားကြောက်ပြီးတော့ဒုံးလို့ဒေါ်လာတွေမလို့ခြင်းနဲ့ဆုံးဝယ်လာဝင်လာတာသူ Facebook ပဲကြည့်လေသူပြည်သူနဲ့ကြည်ပြီးအောင်နေတာပြည်သူအဲ့သူအစိုးရကလည်းပြည်သူနဲ့စနစ်နဲ့ကြည်ပြီးအောင် Facebook ပေးလုပ်လိုက်တယ်ရကမာအလုံးပြည်သူတွေပေးသုံးတယ်ပြည်တော့ကကြတော့ Facebook ဒီဝင်ငွေတွေတောက်လေးဝင်နေတာဟိုကျွန်တော်တို့ပြောနေသမျှကာလပတ်လုံးကျွန်တော်တို့သုံးနေသမျှကာလပတ်လုံးကျွန်တော်တို့မှတ်ချက်တွေကလစ်တွေကြည့်နေသမျှကာလပတ်လုံး Facebook ဒီဇူကာဘတ်ကြီးတွေအိမ်မှာရက်တောင်ခတ်ပြီးတော့ပတ်စံတွေဝင်တော့ဝင်နေတာအပြည့်လို့တန်းနဲ့လောက်တာမဟုတ်ဘူးပြည်သူစနစ်အဓိကကပြည်သူကြည်ပြူတာ
တည်သူကြည့်ပြီးတော့ယုံကြည်မှုတက်တယ်ယုံကြည်မှုတက်တော့ trust ပုံများတယ် trust ပုံများတော့သူတို့ရဲ့လုပ်ရည်ကိုင်းရည်ဉာဏ်ဉီးပွင့်တယ်အဲ့ရနေပြီးတော့ဇူကာဘတ်ကအကြောင်းသားဘဝမှာတည်ထွင်တတ်သွားတယ် innovation ဖြစ်တယ် innovation ဖြစ်တယ် innovation ဖြစ်တိုင်းလည်းမရသေးဘူးသူ့မှာအစ်စနစ်ကနေပြီးတော့ပြည်သူနဲ့ပြည်လျောင်လုပ်ထားတဲ့စီးပွားရေးစနစ်ကြီး market ကြီးရှိနေတယ်ဒီပညာကုမ္ပဏီတွေရှိနေတယ်အစင်သက်ကမ္ဘာကိုထိုးပေါက်နိုင်မဲ့ marketing ကုမ္ပဏီတွေရှိနေတယ်ကုမ္ပဏီကိုတည်ဆောက်ပေးမဲ့အခြေခံလူတွေရှိနေတယ်ရင်းနှီးထုတ်ပေးမဲ့လူတွေရှိနေတယ်တခါတည်းကမ္ဘာနဲ့ချီတဲ့ကုမ္ပဏီတစ်ခုကိုကမ္ဘာအစင်တိုင်းမှာထောက်လိုက်တဲ့အခါမှာရင်းနှီးပတ်စံတောက်တောက်လည်းဝင်တော့တာတန်းတန်းနဲ့ချိန်သွားတာတယ်ဆာတတိအီလွန်မတ်စ်တန်းတန်းနဲ့တတိပြောသွားတာမဟုတ်တာပြည်သူဗာဂျီနီးယားတတိဗာဂျီတတိပြည်သူမိုက်ခရိုဆော့တတိပြည်သူအရာကိုတည်တယ်ဆော်ဒီအရှင်းမင်းသားနဲ့ဒူဘိုင်းစော်ဘွားတွေဒူဘိုင်းအရှင်းမင်းသားတွေကာတာအရှင်းမင်းသားတွေကပြည်သူပြည်သူလောက်ပြီးတော့ပြည်သူတွေကိုရှော့ပေးပြီးတော့သူတို့နိုင်ငံကြီးကိုဖွင့်ချပြတာဆော်ဒီလည်းစဖွင့်လာပြီဒူဘိုင်းကာတာဖွင့်ချပလိုက်တကဘာလုံးကဒေါ်လာတွေတောက်တောက်လဲလာတာသူနိုင်ငံကိုနေချင်းစပွဲပြောင်းလုပ်တယ်လုံခြုံမှုတွေလုပ်တယ်ဝဲကန့်တယ်ကြိုးဆိုတယ်သူပြည်သူတွေကိုလည်းအကြောက်တရားနဲ့မထားပေးဘူးဂျင်းနဲ့အောင်လုပ်ပေးတယ်တနက်နဲ့မချုပ်တာဘူးအဲ့တော့အရာရာကိုတနက်အားကိုးနေတဲ့လူတွေအတွက်ဒေါ်လာမလာဘူးအရာရာကိုတနက်နေ့ချိတ်ချောင်းနေတယ်ဟုတ်တယ်လူသားကိုတော့သူတို့အနိုင်ကျင့်လို့ရတယ်လူသားအကြောက်တရားရှိတယ်ညင်မနှိမ့်စိတ်နာကျင်မှုတံကိုမခံနိုင်ဘူးနောက်ဆုံးသိဆုံးမှုတံကိုမခံနိုင်ဘူးကျုပ်ပဲ့မှုတံကိုမခံနိုင်ဘူးအဲ့ဒီအကြောက်တရားတွေနဲ့တော့လူသားကိုသူတို့အကြောက်တရားနဲ့ခြောက်ပြီးတော့သူတို့ကိုတတင်းထောက်ခံခံလို့ရတယ်မဆက်ကြောင်လို့လို့ရတယ်ဒေါ်လာကိုလုံးလို့မရဘူးကုန်စည်နှုန်းကိုလုံးလို့မရဘူးအဲ့လိုယူရှင်းနေတဲ့အတွေးခေါ်လေးကိုသူတို့ကိုယ်တိုင်ကလက်မခံပဲဆက်ပြီးတော့မိုက်လုံးကြီးနေတဲ့အတွက်ဆက်ပြီးတော့မိုက်နေကြတဲ့အတွက်ဒါကြောင့် enough is enough လို့ပြောတာကားကို cycle တစ်ခုလို့ပဲထပ်ပြီးမိုက်နေကြတယ်ထပ်ပြီးလုံနေကြရင်တော့ဒေါ်လာကဟာတိုက်ရည်နေပါဘူးကိုစည်းနှုံးကဟာတိုက်ရည်နေပါဘူးသူတို့တနက်နဲ့ဘုံကျဲနေလေကိုစည်းနှုံးကခါထောက်ပြီးတော့ဟာတိုက်ပြီးရည်နေပါပဲငွေကြေးဖောက်ပွားမှုဆိုတဲ့ inflation ကြီးကဟာတိုက်ပြီးရင်းနေပါပဲငွေကြေးလဲလဲနှုံးဖြစ်တဲ့အမေရိကန်ဒေါ်လာနဲ့ US ဒေါ်လာ exchange rate ဒီဟာတိုက်နေပါပဲဒေါ်လာရှားပါမှုတွေနဲ့ငွေကြေးငွေရှားပါမှုတွေရဲ့ hard currency ကိုတဲ့ကမ္ဘာငွေကြေးတွေအားလုံးဟာတိုက်နေပါပဲမြန်မာပြည်မှာ yuan ကိုသုံးတယ်ဒါလည်းနိုင်ငံခြားငွေပဲ yuan ကလည်းကားရတာမဟုတ်ဘူးဟိုကအဲ့ဒါကြောင့်သူကဘာလုပ်လိုက်မလဲငွေတူးချီးစားတဲ့လူလုံးရှက်တွေကိုခေါ်ပြီးတော့ချီးလိုက်တာလုတ်စားခွင့်ပေးလိုက်တာအဲ့ဒါလဲဟာတိုက်ရည်အဓိကကဒေါ်လာရှာတက်ဖို့တိုင်းပြည်ခေါင်းဆောင်လုပ်ကျင်တဲ့လူတွေဒေါ်လာရင်းမှာခေါင်းဆောင်လုပ်နေတဲ့လူတွေဘယ်သူပဲမဆိုဒေါ်လာရှာတက်ဖို့လုပ်တယ်အဲ့ဒါဒီအရေးကြီးဆုံးချက်ပါဒါကြောင့်ကိုစင်းလုံးကြီးနေတာပြည်သူတွေဒုက္ခရောက်နေတာဒေါ်လာမချတတ်လို့ပါအတော့တန်းတန်းနဲ့လုပ်ပြီးတော့ထောက်ခံဖွဲ့အထုတွေအားပေးဖွဲ့အထုတွေကွန်မန့်အထုတွေဘလောက်ပဲလုပ်လို့ဒေါ်လာကိုကွန်မန့်အထုနဲ့လုပ်လို့မရဘူးဒေါ်လာကိုဆန္ဒပြဖွဲ့အထုနဲ့လုပ်လို့မရဘူးဒေါ်လာဒီဒေါ်လာရမယ်နီးတနည်းပဲရှိတယ်ထုတ်ရောက်မှရမယ်အဲ့တော့သူတို့ဘာထုတ်ရောင်းနိုင်လဲမရောင်းနိုင်ဘူးဒါဆိုသူများပတ်စံဒေါ်လာရောင်းအောင်စီယုံနိုင်လားမစီယုံနိုင်ဘူးဒါဆိုလူတဲ့ငွေဘာလုံးမှာလဲတရုတ်လုံးရှက်ရုရှားလုံးရှက်အခုဆိုရုရှားဘူဘန်နဲ့သူတို့ဘူဘန်နဲ့အလုပ်လုပ်တော့မယ်ရုရှားရဲ့လုံးရှက်လို့ခေါ်တယ်ရုရှားရဲ့အတူကြီးစားတဲ့ဘန်ကြီးကိုဘယ်မှာပြီးခေါ်သွင်းလာပို့ပြီးဆင်းရဲဖို့ရှိတယ်ပို့ပြီးဒုက္ခရောက်ဖို့ရှိတယ်ကဘာကြီးကိုလည်းသူ့ကိုလေးစားလာဖို့တဲ့သူကဘာမှမရှိဘူးကဘာကြီးကိုသူပေးနိုင်တဲ့စာနေခါလည်းမရှိဘူး။သူပြည်တွင်းဆန်တော့သူပြည်တွင်းမှာမနေတော့အောင်စားပြည်တွင်းမှာစားအောင်စီလည်းမလုံတော့ဘူး။ပြည်တွင်းမှာဆန်စီလည်းမလုံတော့ဘူး။တကြားလည်းမလုံတော့ဘူး။စားလည်းမလုံတော့ဘူး။အခြေခံပြောနေတာ။အကုန်လုံးဒီနိုင်ငံခြားကလာတယ်။အဲ့တော့ဘယ်သူမှလည်းသူ့ကိုလေးစားလောက်စရာမရှိဘူး။အ
အဲ့ဆိုရင်နိုင်ငံသားကိုချော့အောင်ကိုနဲ့အိန္ဒိယမိတ်ဆွေတွေကိုပေါ့ချော့ပေါအောင်ဒါပေမဲ့သူ့ရဲ့လောက်ရကလည်းဘယ်သူမှသူ့ကိုမပေါအောင်အဲ့တော့ဒါဒီမလုံးဆက်ကိုကပ်ပြီးတော့ကျွန်တော်တို့ဒီကိုစင်းလုံးကြီးမှာပဲဒါကြောင့်တို့ခေဆက်ဆက်မှာကိုစင်းလုံးကြီးခဲ့တာပါဒီနေ့ဒါကိုကျွန်တော်ညီမောင်ထူပြခြင်းတာပါဆိုလိုချင်တာကဒေါ်လာဟာတနက်နေ့ကြည့်လို့မရဘူးတနက်ပြပြီးဒေါ်လာကို6လို့မရဘူးတို့ပွဲစားတွေကိုဖမ်းတာမကူလန်ပွဲစားတွေကိုဖမ်းတာရွှေဆိုင်တွေကိုဖမ်းတာဒါကတော့တနိုင်ငံလုံးကဖမ်းတာဖမ်းတာပဲရှိမယ်ဘယ်တော့မှမကြဘူးဒါဆိုတော့အဲ့ပွဲစားကိုဖမ်းခြင်းမဖမ်းခြင်းနဲ့ဒေါ်လာကသူမသိဘူးအဓိကကဒေါ်လာလိုချင်ရင်ဒေါ်လာရဖို့တည်းပစ္စည်းရောင်းပါသူများဒေါ်လာပေးမယ်တော့အဖြေကရှင်းရှင်းလေးပါအရင်တော့ကသူတို့ပစ္စည်းမထုတ်ရောင်းနိုင်တော့နိုင်ငံသားကဒေါ်လာလာမဲ့လူတွေကိုဆွဲဆောင်နိုင်တယ်အထူးသဖြင့်ဘသူတွေကိုလည်းအာဆီယံနိုင်ငံတွေတရုတ်တို့အပါဝင်ပေါ့စင်ကာပူမလေးရှားဗီယက်နမ်အခုအဲ့လူတွေလည်းမလာတော့ဘူးအဲ့လူတွေကနေကြပြီအဲ့ဒါလည်းဆင်မပြေဘူးအဲ့တော့လုံရက်ကိုပဲခေါ်သွင်းဖို့ကြိုးစားတယ်ဒါကြောင့်တရုတ်ကလည်း entertain လုပ်တဲ့အခါကျရုရှားရဲ့လုံရက်ကြီးကိုခေါ်သွင်းလာတယ်အဲ့ဒါဒီဝီတိုးချီစားတဲ့ဘန်ကြီးဒါကြောင့်အဓိကကတော့ဒေါ်လာဒီကိုနိုင်ငံတော်အာဏာကိုအမြန်ဆုံးပြန်ပေးလိုက်ပါဒေါ်လာပေါ်ပေါ်သည်ရမယ်လူတွေကိုရှာပေးနိုင်တဲ့လူတွေကိုအဲ့ဒီအိန္ဒိယချင်းနိုင်ငံတွေကကမ္ဘာစီးပွားရေးပညာရှင်တွေကပြည်သူတွေကပါအယုံကြည်ရှိမယ် trust လူတွေကိုအမြန်ဆုံးပြန်ပေးလိုက်ပါဒါဆိုရင်မြန်မာနိုင်ငံမှာအလုပ်ကိုင်းတွေပြန်ပေါ်လာမယ်လူတွေဝင်ငွေတွေပြန်ရလာမယ်လူတွေသားရဝါပြောလာမယ်ဆိုတဲ့အကြောင်းကိုတင်ပြပေးလိုက်ရပါတယ်အားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်မမလေးအန်ယူဂျီကဒေါ်လာရှာနေတာပါအခုဒါကြောင့်ကျွန်တော်ပြောတယ်ဒေါ်လာ350လို့နေတယ်ပြည်သူတွေကလည်းသူတို့ရှာနေတယ်တခြားနည်းနဲ့လည်းရှာနေတယ်အဲ့တော့နိုင်ငံတကာမှာရှိတဲ့ထောက်ပို့တွေဒေါ်လာဝိုင်းရှာပေးနေတယ်သူတို့ကိုထောက်ခံနေတဲ့သူတို့ဘက်ကလူတွေသူတို့လိုချင်နေတဲ့သူတို့ခေါင်းဆောင်ကြီးသူတို့ကျောပိုင်ရှင်ကြီးလို့နေတဲ့လူတွေကိုဒေါ်လာဝိုင်းရှာပေးကြလိမ့်မယ်ကျွန်တော်တို့ရတော့ဒေါ်လာဝိုင်းရှာပေးနေတယ်သူတို့ကိုထောက်ခံနေတဲ့လူတွေကျွန်တော်တို့ဘက်ကိုလာပြီးတော့ပြောနေတဲ့လူတွေသူတို့ဘက်ကလူတွေဒေါ်လာဝိုင်းရှာကြလေကျွန်တော်တို့ကတော့ဝိုင်းရှာပေးနေကြတယ်ဒေါ်လာပြန်စုဒေါ်စုပြန်လာကျေးဇူးပါအလွန်ကောင်းတဲ့သဘောင်လေးပါအားလုံးမင်္ဂလာပါကျွန်တော်ဒါထပ်မလွှင့်တော့ပါဘူးဒါကျွန်တော်ဒီနေ့အလုပ်လေးရှိပါတယ်ဒါကျွန်တော်ဒါဒုတိယပိုင်းအနေနဲ့လိုက်လွှင့်တာပါအားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်